ားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Pay တက်ဒီအောင်လည်းမင်္ဂလာပါဒီကနေ့ရဲ့နောက်ဆုံးရအာဂဇာ3တွေကိုကြည့်ရမယ်ဆိုရင်တော့ Premier League ကနေလာမယ့်ရာသီမှာ VAR ကဆုံးဖြတ်တဲ့ဆုံးဖြတ်ချက်ဒီအားလုံးကိုပေးတက်ဒီကိုတခါတည်းကြီးညာသွားမဲ့အစီအစဉ်ကိုစတင်လှုပ်ဆောင်လည်းရှိတယ်လို့ဆိုလိုက်တယ် VAR ကနေပြီးခဲ့တဲ့ကမ္ဘာဖလားအမျိုးသမီးပြိုင်ပွဲမှာဒလူကြီးကဖြစ်စဉ်အားလုံးကိုရှင်းပြပြီးတော့ပေးတက်ကိုကြီးညာခဲ့တဲ့ပုံစံတိုင်းကိုလာမယ့်ရာသီမှာစတင်ပြီးတော့ပြုလုပ်နိုင်ဖို့ဆွေးနွေးမှုတွေပြုလုပ်နေတယ်လို့ဖော်ပြထားပါတယ်ဘန်ဖီကာအသင်းရဲ့အာဂျင်တီးနားအသင်းရဲ့ကွင်းလေကစားမအန်ဂယ်ဒီမာရီယာကကိုပါအမေရိကပြိုင်ပွဲကသူ့ကစားမဘွားလေဝေးစင်တို့ကနောက်ဆုံးပွဲဖြစ်ကြောင်းဝန်ခံလိုက်တယ်သူ့အနေနဲ့ကိုပါပြိုင်ပွဲဟာအာဂျင်တီးနားလေဝေးစင်တို့ကနောက်ဆုံးပွဲဖြစ်ပေမဲ့လီယိုမက်ဆီနဲ့အတူသတင်းတွေထွက်ပေါ်နေတဲ့အတိုင်း2024 Paris Olympic ပြိုင်ပွဲကိုအာဂျင်တီးနားကိုစားပူထပ်မံပြိုင်မယ်ဆိုတဲ့သတင်းတွေကိုပယ်ချပြီးတော့ကိုပါသာသူ့ရဲ့နောက်ဆုံးဖြစ်ကြောင်းအတည်ပြုလိုက်ပါတယ် Real Madrid အသင်းမှာပုံမှန်ကစားခွင့်မရပွဲချိန်မိနစ်အရန်နှဲနေတဲ့အတွက်လူငယ်ကစားမအာဒါဂူလာဟာတကယ်ကိုစိတ်ပြက်လျက်ရှိတယ်ကာလိုအန်ချယ်လော်တီအပါအဝင် Real Madrid အသင်းသားတွေအားလုံးကမက်ဒရစ်အသင်းမှာလွယ်လွယ်ကူကူအခွင့်အရေးရဖို့ခက်ခဲကြောင်းနဲ့ဘယ်ကစားမမဆိုအခွင့်အရေးအတွက်အချိန်တိုင်းတာတစ်ခုထိတီးခံဆောင်ဆိုင်ဖို့လိုအပ်ကြောင်းဒီကစားမကိုသတိပေးလိုက်ပါတယ် Real Madrid အသင်းကကီလီယန်အမ်ဘာပေရဲ့အပြောင်းရွှေ့ကိုအချိန်အကြာကြီးစောင့်မျှော်နေမှာမဟုတ်ဘူးလို့ဆိုလိုက်တယ်အမ်ဘာပေအနေနဲ့နွေရာသီမှာသူ့အသင်းကိုပြောင်းလာခြင်းပြောင်းလာမပြောင်းလာလေသူတို့ဘက်ကပြဿနာမရှိဘဲအခြားပြစ်မှတ်တွေအတွက်ကိုကြိုတင်ပြင်ဆင်မှုတွေပြုလုပ်ဖို့ရှိတယ်လို့ဖော်ပြထားပါတယ်လက်ရှိမှာတော့ဘာဆိုနာသင်းရဲ့နီးပြားဂျာဗီဟန်နန်ဒက်စ်ကလေးချင်ခွေမှာဂျွာဖီလီတယောက်ဒဏ်ရာရရှိသွားခဲ့တဲ့ကြောင့်အတည်ပြုလိုက်တယ်သူ့ရဲ့ညာဘက်ခြေချင်းဝန်းမှာဒဏ်ရာရရှိခဲ့တာဖြစ်ပြီးတော့ဘလောက်ထိပြင်းထန်လဲမပြင်းထန်လဲကိုကလပ်သင်းဘက်ကမကြမီမှာအဖြေပေါ်ပြီးတော့စတင်ပြီးတော့ကြည့်ဖို့ရှိတယ်လို့ဆိုလိုက်တယ်ဘာဆိုနာအသင်းကအခုလောလောဆယ်မှာသူတို့အသင်းအတွက်လူငယ်ကစားမတယောက်ကိုခေါ်လိုက်ပါတယ်အဲ့ဒါကတော့ Lucas Ellis Hogla ဆိုတဲ့ကစားမလေးပါဒီကစားမကိုဘာဆိုနာက Sweden Club အသင်းကနေခေါ်ယူခဲ့တာဖြစ်ပြီးတော့2024နွေရာသီမှာ FC Barcelona အသင်းကိုပြောင်းရွှေ့มาလေဖြစ်တယ်လာလီဂါရဲ့ဥက္ကရာဖြစ်တဲ့ Javier Tevez ကတော့တကယ်လို့ Super League ပြိုင်ပွဲကြီးတကယ်ဖြစ်ပေါ်လာခဲ့ရင်သူ့အနေနဲ့ရာထူးကနှုတ်ထွက်သွားမှာဖြစ်တယ်လို့ဆိုလိုက်တယ်မာဂါကဖော်ပြချက်ရ Javier Tevez ကတော့ Super League ပြိုင်ပွဲကို Real Madrid နဲ့ Barcelona တို့လုံးဝမဝင်ရအောင်အစွမ်းကုန်တားဆီးဖို့ရှိပေမဲ့တကယ်လို့ Super League ပြိုင်ပွဲကြီးထွက်ပေါ်သွားခဲ့ရင်တော့ရာထူးကသူ့အနေနဲ့နှုတ်ထွက်သွားမှာဖြစ်တဲ့ကြောင်းမာကာမှာဖော်ပြခဲ့ပါတယ်။အက်တလက်တီကိုမက်ဒရစ်ကိုပြောင်းဖို့အားလုံးသဘောတူညီမှုရရှိပြီးမက်ဒရစ်ရောက်ရှိခဲ့ပြီးမှဒဏ်ရာပြဿနာကြောင့်အပြောင်းရွှေ့ပြက်ပြေခဲ့ရတဲ့မွိုက်ဆက်စကင်ရဲ့အပြောင်းရွှေ့ကအဆုံးသတ်ပါပြီ။အီတလီတိုက်စစ်မှုကဂျူဗန်တက်စ်ကနေတီကိုကို6လအငှားနဲ့ပြောင်းရွှေ့လာခဲ့တာဖြစ်တဲ့သူရဲ့တလဒံရပြဿနာကြောင့်ပဲတီကိုကသူ့ကိုခေါ်ယူဖို့ဆုံးဖြတ်မှုကိုရပ်တန့်ခဲ့ပြီးတော့အီတလီကိုပြန်ပို့တဲ့အတွက် Wises King နဲ့တီကိုရဲ့ Juventus ကြား6လအငှားစာချုပ်ပြတ်သွားပါပြီ။ Antonio Conte ကပြီးခဲ့တဲ့ရက်ပိုင်းက Zlatan Ibrahimovic နဲ့တွေ့ဆုံခဲ့ပြီးတဲ့နောက်ပိုင်းမှာ AC Milan အသင်းရဲ့နီးပြားသစ်ဖြစ်လာမယ်လို့သတင်းတွေမှာဖော်ပြလျက်ရှိတယ်။ Gazzetta dello Sport ရဲ့ဖော်ပြချက်အရ AC Milan အသင်းကအရင် Inter Milan နဲ့ Juventus ရဲ့နီးပြားဟောင်း Antonio Conte ကိုသဘောကျလို့လာတန်အီဘရာဟီမိုဗစ်ကလည်းအသင်းပိုင်ရှင်ရဲ့အကြံဖြည့်ဖြည့်ဆောင်ရွက်နေတဲ့အချိန်မှာအန်တိုနီယိုကွန်တေကိုနီးပြခန့်နိုင်ဖို့အစွမ်းကုန်ကြိုးပမ်းနေဆဲဖြစ်ပြီးတော့ report တွေရတော့ကွန်တေကဒီနီးပြရာထူးကိုလက်ခံလိုက်ပြီလို့ဖော်ပြထားပါတယ်။ Roma ကလည်းအရင်တုန်းကမန်စီးတီးမှာကစားခဲ့ပြီး RB Leipzig ရဲ့နောက်ခံလူ Angelino ကိုခေါ်ယူလိုက်ပါတယ်။ဒီကစားမကတူတကီကလပ် Galatasaray ကိုအငှားသွားကစားနေတာဖြစ်ပြီးတော့6လအပြီးမှာပဲ Leipzig ကိုပြန်လာပြီးတော့အခု Roma ကိုဒုတိယရာသီကအငှားကစားမှာဖြစ်တယ်။ရာသီကုန်မှာတော့ Euro 5တန်းနဲ့ခေါ်ယူခွင့်ကိုထည့်သွင်းထားတာလည်းဖြစ်တယ်။တစ်ဖက်မှာတော့ Roma အသင်းကဒီကစားမကိုအနာဂတ်မှာရောင်းချရင်တော့ရောင်းချငွေရဲ့တစ်စိတ်တစ်ပိုင်းကို Leipzig ကခံစားခွင့်ရှိမယ်လို့သဘောတူညီမှုထည့်သွင်းထားပါတယ်။ Mikel Arteta ကသူ့ကလပ်အသင်းတွေနဲ့ဆောင်းရာသီစီးပွားမှာကစားမတစ်ယောက်မှခေါ်ယူမှာမဟုတ်ကြောင်းဝန်ခံခဲ့တယ်။အဓိကကတော့ FFP ကြောင့်သူတို့ဟာတကယ်ကိုခက်ခဲသလိုလူချင်းနဲ့ကစားမအရေးအတွက်တည်းရှိပေမဲ့လက်ရှိအနေထားရလူခေါ်ယူဖို့ဘလို့မှမဖြစ်နိုင်တဲ့အတွက်ဆောင်းရာသီမှာလူမခေါ်ဖို့အဆုံးသတ်ခဲ့ကြောင်းသူဘက်ကကြေညာခဲ့တယ်။ကလပ်ဘက်ကတော့အထွက်ကစားမတွေရှိနိုင်တယ်ဒါပေမဲ့အဝင်ကတော့လုံးဝမရှိဘူးလို့ဆိုလိုက်တယ်။အာစနယ်သင်းရဲ့ကွန်လက်ကစားမသောမတ်ပါတီတယောက်လီဂျင်ကပြန်ဆင်းနေပြီးတော့ပြန်လည်တက်တာလာပါပြီ။သူတို့ဖြင့်လီဗာပူးနဲ့ပွဲစဉ်ကိုပါဝင်နိုင်ဖို့ယုံကြည်မှုအပြည့်အဝရှိလျက်ရှိတယ်။သောမတ်ပါတီကခြေချင်းဝန်တန်ရာကြောင့်ကာလရှည်ကြာနားနေလို့တစ်ဖက်မှာလည်းတကောက်ကျိုးတန်ရာရရှိထားတာဖြစ်ပြီးတော့အခုလောလောဆယ်မှာကလပ်ရဲ့တာဂက်အရာ
လစ်ဗာပူးနဲ့ပွဲစဉ်ပါနိုင်မှုရည်မှန်းထားတယ်လို့ဆိုလိုက်တယ်မီကဲအာတီတာအသင်းရဲ့ကစားသမားဖြစ်တဲ့အမ်ရီစမစ်ရိုးရဲ့ဗီယာရာနဲ့အခန့်တီးရတို့၃ယောက်ကဆောင်းရသည်မှာထွက်ခွာဖို့မရှိကြောင်းဆိုလိုက်တယ်အာစနယ်ဘက်ကအခုလောလောဆယ်မှာသူတို့ရဲ့နောက်ခံလူဆက်ထရစ်ဆွာရက်စ်အပါအဝင်ခီဗီယိုတို့အားလုံးကတော့အငားနဲ့ထွက်သွားနိုင်ပြီးတော့ဆက်ထရစ်ကဂလာဆာရီကိုအပိသက်ပြောင်းနိုင်ပွဲရှိကြောင်းဖော်ပြထားပြီးတော့ပြောင်းရွှေ့ချီပေါင်ကားတန်းလို့ဖော်ပြထားပါတယ်မန်ချက်စတာစီးတီးရဲ့နီးပြဖတ်ဂွာဒီယိုလာကလာမယ့်ရာသီမှာသူတို့အသင်းရဲ့အဓိကပြစ်မှတ်ကဘယ်ညာတောင်ပံနှစ်ဖက်ဖြစ်ကြောင်းဝန်ခံလိုက်တယ်ချက်စီရဲ့အသင်းကောင်းဆောင်ရစ်ဂျိန်အပါဝင်ညာနောက်ခံလူတယောက်နဲ့ဘိုင်းမြူနစ်ရဲ့ဘယ်နောက်ခံလူအဖွန်ဆိုဒေးဗစ်အပါဝင်ဘယ်နောက်ခံလူတယောက်ကိုစီတီဘက်ကမဖြစ်မနေအားပေးဖို့ပြင်ဆင်ထားပြီးဖြစ်ကြောင်းဆိုလိုက်ပါတယ်မန်ချက်စတာစီးတီးရဲ့အသင်းကောင်းဆောင်ခိုင်ဝေါ်ကာမှာတော့ဒုတိယဇနီးနဲ့ကလေးနှစ်ယောက်ရှိကြောင်းသူကိုယ်တိုင်လူသိရှင်ကြောင်းဝန်ခံလိုက်ပါတယ်ခိုင်ဝေါ်ကာဟာသူ့ရဲ့အမျိုးသမီးဖြစ်သူနဲ့ကလေး၃ယောက်ရရှိထားသလိုနောက်ထပ်တယောက်ရရှိဖို့ဖြစ်နေတဲ့အချိန်မှာလက်ရှိမှာတော့မော်ဒယ်အမျိုးသမီးတယောက်နဲ့သူ့ဘက်ကကလေး၂ယောက်ရှိတဲ့အတွက်လက်ရှိခိုင်ဝေါ်ကာဟာကလေး၆ယောက်ဖခင်ဖြစ်နေပြီလို့သတင်းတွေမှာဖော်ပြထားပါတယ်မန်ချက်စတာယူနိုက်တက်ရဲ့တိုက်စစ်ဘူးမာကတ်ရက်ရှ်ဖို့တယောက်တရက်စတိုက်အသင်းရဲ့လေ့ကျင့်ကအစီအစဉ်တွေကိုပြက်ကွယ်ခဲ့ပြီးတဲ့အချိန်မှာတစ်ဖက်မှာတော့အရစ်တဟာနဲ့ကလပ်အသင်းဘက်ကရက်ရှ်ဖို့ကိုလွယ်လွယ်ကူကူအသင်းကိုပြန်လာခွင့်ရတဲ့အပေါ်ကိုအသင်းပေါ်တွေတော်တော်များများကမေးကိုထုတ်ရရှိတယ်ခရစ်စတီယာနိုရိုနယ်ဒိုဂျေဒန်ဆန်ချိုအပါအဝင်အခြားအခြားသောဖြစ်ရပ်တွေနဲ့ဖူးမခြားဖြစ်နေပေမဲ့ရက်ရှ်ဖို့ကို၂ရက်ဆက်တိုက်ပါတီပွဲတက်ပြီးအသင်းရဲ့လေ့ကျင့်ခွင့်ပြတ်ခဲ့တဲ့သူကိုအခုလိုမျိုးခွင့်ပြုတဲ့အပေါ်ကိုအသင်းရဲ့ကစားသမားအများစုကမကျေနပ်ပဲရှိတယ်လို့ဖော်ပြထားပါတယ်ပါရီစိန့်ဂျာမိန်ကတော့မန်ယူနိုက်တက်ကသာရောင်းချခဲ့ရင်မာကတ်ဆွဲရှုကိုခေါ်ယူဖို့အသင့်ရှိကြောင်းဖော်ပြလျက်ရှိတယ်ရက်ရှ်ဖို့ကို PSG ကအချိန်ချင်းကြိုးပမ်းခဲ့မှုတာဖြစ်ပြီးတော့ဒီတစ်ချိန်မှာမာကတ်ဆွဲရှုကိုခေါ်ယူနိုင်ဖို့ယုံကြည်မှုရှိကြောင်းဖော်ပြလျက်ရှိတယ်မန်ချက်စတာယူနိုက်တက်ရဲ့ကိုယ်စားလှယ်အန်ဒရီအိုနာနာကပြီးခဲ့တဲ့အာဖရိကဖလားပြိုင်ပွဲမှာကင်မရွန်လေဝေးစင်အသင်းရဲ့ဘောလုံးဖွဲ့ချုပ်ဥက္ကဋ္ဌနဲ့အဆင်မပြေလို့ပွဲဒီမှာကစားခွင့်မရတဲ့ကြောင်းဖော်ပြလျက်ရှိတယ် report တွေအရအေဒူးရဲ့အဆင်မပြေတဲ့အိုနာနာကိုအတွင်ကလွေးစင်အသင်းကဒုတိယချိန်အနားယူဖို့တိုက်တွန်းမှုတွေပြုလုပ်ရရှိတယ်လို့လည်းဖော်ပြထားပါတယ်ထော့တန်ရဲ့နီးပြအန်ချ်ပိုစတိုဂိုဂလူကလက်ရှိမှာကစားသမား၂ယောက်ခေါ်ယူထားပြီးဖြစ်ပြီးတော့စောင်းရသည်မှာနောက်ထပ်ထက်ရောက်ဖို့အခွင့်အရေးမရှိတော့ကြောင်းဝန်ခံလိုက်ပါတယ်အထူးသဖြင့်ပိုစတိုဂိုဂလူအသင်းကတကယ်ကိုတောင့်တင်းလို့ကစားသမားတွေပြန်လာနေတဲ့အချိန်မှာနောက်ထပ်ကစားသမားအသစ်တစ်ယောက်ထက်ရောက်ဖို့ကတော့အမတန်ခက်ခဲပြီလို့ဆိုလိုက်ပါတယ်ထော့တန်ရဲ့ကွင်းလေလူဝှိုက်ပြီးရဲ့အပါဝင်တစ်ဖက်ကနောက်ခံလူဘန်ဒီးစ်နဲ့ Oliver Skitto ကလည်းအသင်းနဲ့လမ်းခွဲနိုင်မဲ့သတင်းတွေရှိနေပေမဲ့ Tottenham ရဲ့နီးပြဖြစ်သူရဲ့အဆိုအရကလပ်အသင်းတွေနဲ့နောက်ထပ်လူမခေါ်နိုင်တဲ့အချိန်မှာကစားသမားတွေကိုထွက်ခွာခွင့်လုံးဝပြုမှာမဟုတ်ဘူးလို့ဆိုလိုက်ပါတယ် Liverpool အသင်းကတော့ Jurgen Klopp ကိုဆုံးရှုံးခဲ့အပြီးမှာအသင်းရဲ့ပြန်လည်တည်ထောင်ရေးအစီအစဉ်အတွက်အရင်သူတို့ရဲ့အားကစား Director ဟောင်း Michael Edwards ကိုကမ်းလှမ်းမှုတစ်ခုပြုလုပ်ခဲ့တယ်ပြီးခဲ့တဲ့ရက်ပိုင်းက Liverpool နဲ့ Michael Edwards ကြားမှာဆွေးနွေးမှုတွေပြုလုပ်ခဲ့ပြီး Klopp အလွန်မှာ FSG ကနေ Michael Edwards ကိုအသင်းကိုပြန်လည်တည်ထောင်တဲ့အစီအစဉ်တွေကိုပါဝင်ဦးဆောင်ပေးဖို့ကမ်းလှမ်းခဲ့ပေမဲ့မိုက်ကယ်အဂူကညင်းဆန်ပေချခဲ့တယ် FSG ကပိုကောင်းတဲ့စီနီယာရိုးနဲ့ကမ်းလှမ်းသီးတိုင်အောင်သူ့ဘက်ကပြန်လာဖို့အစီအစဉ်ရှိကြောင်းညင်းဆန်ခဲ့တာပါလီဗာပူးရဲ့စူပါစတာမိုဟာမက်ဆာလတ်ကအာဆင်နယ်ကံမပွဲကိုပါနိုင်မှာမဟုတ်ကြောင်းအတည်ပြုလိုက်ပါတယ်သူ့ရဲ့တကောင်ကျော်တန်ရာဟာအရန်ကိုစောင့်ရဖို့လိုအပ်တဲ့အတွက်အာဆင်နယ်တဲ့ကံမဲ့ပရီးမီးယားလိပွဲစဉ်မှာလုံးဝပါနိုင်မှာမဟုတ်ကြောင်းအတည်ပြုလိုက်တယ်။မော်ရီစီယိုပိုချက်တီနိုကတော့နီကလက်ဂျက်ဆင်ဟာလာမယ့်တစ်ပတ်ပရီးမီးယားလိပွဲစဉ်ကိုတော့ပါဝင်ဖို့အသင့်ရှိကြောင်းဆိုလိုက်တယ်။အထူးသဖြင့်နီကလက်ဂျက်ဆင်တယောက်အာဖရိကဖလားပြိုင်ပွဲမှာစင်နီဂေါနဲ့လမ်းခွဲခဲ့ပြီးကလပ်သင်းကိုပြန်ပါရင်းလာမယ့် weekend မှာကံမဲ့ပရီးမီးယားလိပွဲစဉ်မှာသူပြန်ပါနိုင်မှာဖြစ်တယ်လို့ဆိုလိုက်ပါတယ်။ Chelsea သင်းကအမန်တိုဘရိုယာပေါ်ကမ်းလှမ်းတဲ့ကမ်းလှမ်းမှုကိုပယ်ချခဲ့ကြောင်းဝန်ခံခဲ့တယ်။ Wolverhampton အပါဝင်ပရီးမီးယားလိအသင်း၄သင်းလောက်ကကာလာမှုကိုပယ်ချခဲ့ပြီးတော့သူတို့ဘက်ကသူ့ကိုဆက်ထားဖို့ဆုံးဖြတ်ခဲ့တာပါချက်စီအသင်းတွေနဲ့တီယာဂိုဆီလ်ဗာနေရာမှာရေရှည်အစားထိုးမဲ့သူတွေကိုစောင့်ကြည့်နေတယ်။နေရာဒီမှာပြင်သစ်နောက်ခံလူထိုဒီဘိုနဲ့ဂျာမနီနောက်ခံလူဂျိုနာသန်ထက်တိုနှစ်ယောက်ကိုခေါ်ယူဖို့ချက်စီဘက်ကပြင်မှတ်ထားတယ်လို့ဖော်ပြထားပါတယ်။အက်စွန်ဗီလာအသင်းကမစ်တယ်ဘရော့ရဲ့ကွင်းလေကစားမမော်ဂန်ရော့ဂျာကိုနှုတ်အားဖြင့်ခေါ်ယူဖို့သဘောတူညီမှုရတယ်။ကာလာမှု၃ချိန်တိတိပယ်ချထားပေမဲ့ဒီကစားမကိုမကြမီမှာအပီးသက်ခေါ်နိုင်တော့မှဖြစ်ကြောင်းလာကပေါ်ပြထားပါတယ်လက်ရှိမှာတော့ဘန်လီအသင်းရဲ့နီးပြဗင်စစ်ကုမ္ပဏီကလည်းသူတို့ဘက်ကနောက်ထပ်ကစားသမားတစ်ယောက်ဖြစ်တဲ့မက်ဆီမီဆိုတဲ့ကစားသမားတစ်ယောက်ကိုခေါ်လိုက်ပါတယ်မောင်ဖဲလီယာကနေဒီကစားသမားကိုခေါ်ပြီးတော့ပြောင်းရွှေ့ချီယူရို12တန်းနဲ့အပူစုချင်းကွေ2တန်းနဲ့ထည့်သွင်းပြီးတော့ခေါ်ယူခဲ့တာပါဒါရီကစေဝန်စားစရာနောက်ဆုံးရအားသာသင်ပါအားလုံးကျေးဇူးတင်ပါတယ်